Omega Toki Fin YouTube channel က Japan Ghost Hunter Tomo နဲ့ Hiro က Japan တနေရာကအိမ်ဟောင်းတစ်လုံးစီကိုစုံစမ်းဖို့ထွက်လာကြပါတယ်။အဲ့ဒီအိမ်မှာကလေးတရေတကောင်6လက်နေရလို့အများစုကဆိုကြပါတယ်။သူတို့နှစ်ယောက်ကအင်ကြီးထဲမှာစူးစမ်းနေရင်းနဲ့လှုပ်ဝက်ဇင်းကြံလန်တစ်ခုကိုရှာတွေ့သွားခဲ့တယ်။အဲ့ဒီကနေသူတို့ဘလို့ကြောက်စီရာတွေစကြုံရမလဲ။အားလုံးအတူတူဆက်ကြည့်လိုက်ကြရအောင်နော်見てほら通路うわ開けるようわ開けていいのかしょうがないねなまあ行くしかないちょっと待ってなんかちょっと臭いかもマジやばい引っかかってるうわどういやわかる確かに変な部屋何これ何この空間やばあ回らんわでもこれあ開けるようわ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 いや何それ何これ病室じゃんなんだこれいやおかしくないまあ何これ確かに病院とかで病院じゃん使ってるやつ病室だよね待って子供部屋やんここマジ子供部屋だよあ見てほらあ人形うわလှုပ်ဝက်ဇင်းကြံလန်မှာရှိနေတဲ့တကားကိုဖွင့်ကြည့်တော့နေမကောင်းတဲ့ကလေးတယောက်ကိုခြားတဲ့အခန်းဖြစ်နေရကိုသူတို့တွေးလိုက်ရတယ်။သူတို့အဲ့ဒီအခန်းကိုရောက်တဲ့အချိန်အားလုံးမြင်လိုက်ကြလားရှင်။တိုမိုနဲ့ဟီရိုတို့ကဒီကြောချမ်းစရာလှုပ်ဝက်အခန်းကိုဝင်ကြည့်တဲ့အချိန်မှာတစုံတစ်ယောက်ကလိုက်ကာရဲ့နောက်ကနေဆောင်းကြည့်လိုက်ပြီးတော့ခက်မြင်မြန်ပဲနောက်ပြန်ဆုတ်သွားခဲ့တာကိုကင်မရာထဲမှာရိုက်ကူးမိထားတယ်။စုံစမ်းသူနှစ်ယောက်ကသူတို့အဲ့ဒီရိုက်ကူးမိလိုက်တာကိုမသိလိုက်ပဲနဲ့စုံစမ်းရေးကိုသူတို့ဆက်လုပ်ခဲ့တယ်။ဟီရိုကဒီအိမ်ကြီးထဲမှာ6လက်နေရလို့ဆိုကြတဲ့တရေကိုထင်ပြလာခဲ့လို့ရှိရင်မြင်ရဖို့အတွက်သူကအိမ်ထဲမှာတယောက်တည်းနေခဲ့ဖို့ဆုံးဖြတ်လိုက်တယ်။ပြီးတော့ဖုန်းကိုအခြားအခန်းတစ်ခန်းထဲမှာဆင်ထားပြီးတော့မှတ်တမ်းတင်ရိုက်ကူးထားဖို့သူကအိမ်ထဲမှာတယောက်တည်းမိနစ်30လောက်ထိုင်နေလိုက်တယ်။ထူးဆန်းတဲ့ဆူညံတဲ့တချို့ကလွဲလို့ဘာမှထူးထူးခြားခြားမဖြစ်ခဲ့ဘူး။ဒါပေမဲ့အဲ့ဒီနောက်ပိုင်းဟီရိုကသူဆင်ထားတဲ့ဖုန်းကင်မရာကိုသွားစစ်ကြည့်လိုက်တဲ့အခါကျတော့အခုလိုဖြစ်ရက်ကိုမြင်တွေ့လိုက်ရတယ်။じゃあ戻りますဟီရိုရဲ့ဖုန်းကထူးထူးဆန်းဆန်းပဲအောက်ပြုတ်ကျနေပြီးတော့ဗီဒီယိုဆက်ရိုက်မနေတော့ဘူးဒါနဲ့သူတို့ကဖုန်းကနေရိုက်ထားတဲ့ဗီဒီယိုကိုပြန်စစ်ကြည့်လိုက်တဲ့အခါကျတော့ရိုက်မိချတဲ့စိုးဝါးတဲ့အတန်နဲ့ကြောချမ်းစရာမျက်နှာကြီးကိုမြင်ပြီးအံ့ဩတုန်လှုပ်သွားကြရပါတယ်ကင်မရာအောက်ပြုတ်ကျသွားတဲ့အချိန်မှာဖြူဘက်ဖြူရောမျက်နှာတစ်ခုကပေါ်လာခဲ့တာပါသူတို့ကရိုက်ထားတဲ့ဗီဒီယိုတွေကိုပြန်စစ်ကြည့်ပြီးနောက်မှာတော့ဒီအိမ်ဟောင်းကြီးမှာအမီမသိတစေတရေတချို့6လှန့်နေရကအမှန်တကယ်ဖြစ်တယ်ဆိုတာယုံကြည်သွားခဲ့ပါပြီပရိသတ်တို့အနေနဲ့ဒီကြောက်စရာစုံစမ်းရေးဗီဒီယိုအပြည့်စုံတစ်ပုဒ်လုံးကို Omega Toki Fin YouTube Channel မှာတွားရောက်ကြည့်ရှုနိုင်ပါတယ်ရှင်တောက်ကြနေနေလေခင်အချိန်လောက်လူဝီဇီယာနာမှာဒန်တေးဆိုနီယာဆိုသူကဂက်စ်ဖြည့်ဖို့အတွက်ဆိုင်တစ်ဆိုင်မှာရက်လိုက်ပါတယ်။ရုတ်တရက်လမ်းတစ်ဖက်မှာရက်ထားတဲ့ဘတ်စ်ကားအလွတ်ထဲကအရန်ထူးဆန်းတဲ့တစုံတစ်ခုကိုသတိထားမိသွားတယ်။ About to go walk up to the bus. Look at that. Look at children playing. Look at that.
empty bus. An empty bus. ပါကင်ထိုးထားပြီးတော့လုံးဝဘသူမှရှိမနေတဲ့ကျောင်းကားတစ်စီးဖြစ်နေပေမဲ့ထူးဆန်းပြီးကြောချမ်းပွေရာကောင်းတဲ့ကလေးတွေရဲ့အရေးတွေကကျောင်းကားပေါ်မှာဖျက်လျှောက်သွားနေတဲ့ပုံစံမြင်ရတာပါ။ဒန်တီရဲ့ပြောပြချက်အရသူအဲ့ဒီဘတ်ကားစီလျှောက်သွားကြည့်ပြီးတော့သူ့ရဲ့ truck ကားကိုအိမ်နာဝင်းကျင်ကိုမောင်းသွားကြည့်ခဲ့ပေမဲ့အဲ့မှာတယောက်မှမတွေ့ရပဲအဲ့ဒီထူးဆန်းတဲ့ကလေးအရေးတွေပေါ်နေစရာအကြောင်းပြချက်တစ်ခုမှလည်းမတွေ့ရဘူးတဲ့။ဒန်တီလည်းဒီကြောက်စီရာအတွေ့အကြုံကြောင့်တော်တော်လေးလန့်သွားခဲ့ပါတယ်။သူကဒီကြောက်စီရာဖြစ်ရဲ့အတွေ့အကြုံကိုမှတ်တမ်းတင်ချလိုက်ပြီးတော့ Facebook မှာတင်လိုက်ရာကခက်မြန်မြန်နဲ့တ िश ူသူ2တန်းတောင်ရှိသွားခဲ့ပါတယ်။ဒီနေ့အထိဒီကျောင်းကားပေါ်ကပုံရိပ်တွေကရှင်းမပြနိုင်တဲ့စမ်းကြယ်မှုတစ်ခုအဖြစ်ကြန့်ရှိနေပါတော့တယ်။အယုတ်စုဆောင်တဲ့သူလင်ဒါဒီယာရီဆိုသူကတရက် Facebook Marketplace ကိုဝင်ကြည့်ရင်လည်းရှေးရောက်အယုတ်လေးရုပ်အလက်ကားပေးနေတဲ့အမျိုးသမီးတစ်ယောက်ရဲ့တင်ထားတဲ့ကြော်ညာကိုတွေ့ရတယ်။လင်ဒါကအဲ့ဒီအမျိုးသမီးရဲ့အိမ်ကိုမောင်းသွားပြီးတော့အယုတ်တွေကိုသွားယူလာတယ်။သူ့ရဲ့အိမ်ပြန်ရောက်တော့အိယာပေါ်မှာအဲ့ဒီအယုတ်တွေကိုတင်လိုက်ပြီးတော့ဓာတ်ပုံတွေစရိုက်ပါတယ်။အဲ့ဒီလိုနဲ့ရုပ်တရက်အရန်ထူးဆန်းတာဖြစ်လာခဲ့ပါတယ်။အယုတ်တွေကသူ့ရဲ့မျက်စိရှိတယ်လှုပ်သွားတဲ့ပုံစံပါ။အဲ့ဒါနဲ့လင်ဒါလေးသူ့ရဲ့ဖုန်းနဲ့ဗီဒီယိုမှတ်တမ်းတင်ချဖို့ဆုံးဖြတ်လိုက်ပါတော့တယ်။အဲ့ဒီနောက်သိမကြခင်မှာလေလင်ဒါနဲ့သူ့ရဲ့ချစ်သူကထူးဆန်းပြီးနားလေရခက်တဲ့ဖြစ်ရက်တွေကိုစကြုံလာရပါတယ်။သူတို့ရဲ့အိမ်ထဲပတ်လေရပစ္စည်းတချို့ပျောက်သွားတာသူ့အလိုလိုရွေးရားသွားတာပြစ်ချဖြက်စီးခံရတာတွေဖြစ်လာတာပါ။တကယ်ကြတော့လင်ဒါကသူတို့ဒေတာကသပင်ညက်စီယာတယောက်စီမှာသူကညှက်ပြီးတော့သူ့ရဲ့သပင်ကတော်တော်လေးဆိုးရွားသွားတယ်။အဲ့နဲ့သူကသူ့ရဲ့ဆိုးရွားတဲ့သပင်စတိုင်အသစ်ကိုပြဖို့အတွက်ဗီဒီယိုတစ်ပုဒ်ရိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းတကယ်ကိုထူးဆန်းတာဖြစ်လာခဲ့ပါတယ်။ A lot of people want to see what my hair looks like, so I want to see the sides. Like my bangs, I've had to like fix my bangs myself, but this is what it looks like if I don't straighten pieces of it, and like it's just a whole mess. Dang it. That scared me. Okay. God, what the was that? Did you see that? Like it ran. Oh no, absolutely not. No. ပထမလင်ဒါကသူ့ရဲ့အိမ်မှာဖြစ်နေတဲ့ကြောက်စရာဖြစ်ရက်တွေအားလုံးကသူ့ရဲ့အယုတ်အသစ်တွေမှာကက်တွယ်နေတဲ့အစော့မတ်တဲ့ကလေးမလေးတယောက်ရဲ့ဝိညာဉ်ကြောင့်ဖြစ်မယ်လို့သူကယုံကြည်တယ်။ဒါပေမဲ့သူကဒီဖြစ်ရက်ကိုဟာတာလုပ်ပြီးတော့ပြောင်ပြက်တောင်လုပ်နေသေးတယ်။ဒါပေမဲ့တရက်ကြတော့လင်ဒါကဗီဒီယိုထဲမှာသူထည့်ထားတဲ့ချက်ကီအယုတ်နဲ့ဗီဒီယိုတစ်ပုဒ်ရိုက်ကူဖို့သူကဆုံးဖြတ်လိုက်တယ်။အပျော်ဗီဒီယိုလေးတစ်ပုဒ်ပေါ့။ဒါပေမဲ့ရုပ်တရက်ကြောက်စရာကောင်းတဲ့ဖြစ်ရက်တွေဖြစ်လာပါတော့တယ်။ Think it's about to be a mess. Let's see. It was Chucky. What the f***? Okay, I didn't plan this one. Chucky's just supposed to pop out, but his hair is moving. Holy shit. What the hell? Okay, I really do. Oh no, move, God. Oh my God. Okay. Okay, joke's over. Joke's over. ချက်ကီအယုတ်ရဲ့သပင်ကလှုပ်လာပြီးတော့အဲ့ဒီနောက်သူ့ရဲ့ခေါင်းကရုတ်တရက်သူ့အလိုလိုလှည့်သွားတာပါအဲ့ဒီဖြစ်ပြီးနောက်ပိုင်းကျတော့ပို့ပြီးတော့ထူးဆန်းတာတွေဖြစ်လာပါတယ်တညလင်ဒါနဲ့သူ့ရဲ့ချစ်သူကအိပ်ပျော်နေနေသူတို့ရဲ့အိမ်ရှိကကျေလောင်နဲ့တကားထုတန်နေကြောင့်လန့်နိုးလာတယ်တကားထုတန်ကအရန်ကျပြီးတော့ပြင်းထန်တော့သူတို့စုံတွဲလေသူတို့ရဲ့အိမ်ထဲကိုတယောက်ယောက်ဖောက်ထွင်းဝင်ဖို့စူးစမ်းနေရဖြစ်မယ်လို့သူကထင်လိုက်တယ်ဆက်စင်းမဲ့သူတို့ရဲကိုအကူအညီလှမ်းခေါ်လိုက်တယ်ရဲရရှိတွေရောက်လာတဲ့ခါကျတော့သူတို့ရဲ့အိမ်ရှိတကား ring camera နဲ့မှတ်တမ်းတင်မိထားတဲ့ဗီဒီယိုကိုစစ်စစ်လိုက်တဲ့အခါမှာတော်တော်လေးကိုအံ့ဩသွားရတယ် This is our house. Yo, let's look at it for a bit. Yeah, dude. Something's in our fucking window right now, bro. Stop being hyper, please. It's scaring me. Ready? Yeah. Something's in our fucking window. Yeah.
Ring camera နဲ့မှတ်တမ်းတင်မိထားတဲ့ဗီဒီယိုထဲမှာတစုံတစ်ယောက်ဒါမှမဟုတ်တစုံတစ်ခုကသူတို့စုံတွေအိမ်ရှိခံလိုက်ကောင်ဆွဲဖွင့်လိုက်တဲ့ပုံစံပေါ်နေခဲ့တာပါဒါပေမဲ့ပို့ပြီးတော့ကြောက်စရာကောင်းတာကြတော့အဲ့ဒါကဘသူပဲဖြစ်ဖြစ်အဲ့ဒီအရာအိမ်ထဲမှာရှိနေတဲ့ပုံစံပါပြီးတော့ဒုံကနဲ့တန်ထွက်လာပြီးတော့အဲ့ဒီအရာကလိုက်ကောင်ပိတ်လိုက်ပြန်ပါတယ်လင်ဒါကသူမနဲ့သူမရဲ့ချစ်သူကအိတ်ခန်းထဲမှာပဲနေနေရရဲတွေမရောက်ခင်အထိလုံးဝလှုပ်တာမလှုပ်ခဲ့ဘူးလို့သူတို့အခိုင်အမာပြောလာတယ်ရဲရရှိရအိမ်ထဲကိုရောအိမ်ပြင်မာရောမတိချာပေါ့နော်စစ်စေးတယ်ဒါပေမဲ့အဲမာရောအပြင်မာရောတယောက်မှရှိမနေဘူးအဲ့နဲ့လင်ဒါကဒီကြောက်စရာအယုတ်တွေနဲ့အဆက်အသွယ်ဖြတ်မယ်လို့တွေးပြီးတော့ခြံရောင်းပွဲမှာထည့်ရောင်းဖို့သူတို့လုပ်ခဲ့ဒါပေမဲ့ရည်စရာကောင်းတာကသူ့ရဲ့ခြံရောင်းပွဲကနေတယောက်ကအယုတ်လေးယုတ်ထဲက3ယုတ်ကိုခိုးသွားခဲ့တာပါ To the thief that stole these dolls out of the yard sale at 3 o'clock this morning, you're going to regret it. They're haunted. Had you waited till sunlight, you would have seen the sign that was under them that said haunted dolls. If you have children, please don't buy. ဒီအယုတ်တွေကိုခိုးယူသွားတာဘယ်သူပဲဖြစ်ဖြစ်ကံကောင်းပါစီလို့တော့ဆုတောင်းပေးလိုက်ပါတယ်နော်